Hello, ladies and gentlemen, guys, and girls. My name is Wife Guru again from sanjeevgoda.org. ဒီကနေ့မှာကျွန်တော်ကလာရီ project တစ်ခုကိုဖန်တီးနေမိတ်ဆွေကိုသင်ပေးသွားမယ်။လာရီ project မှာဖန်တီးခဲ့ကျွန်တော်က warm server ကို install လုပ်ထားတယ်။အဲ့ဒါလည်း install လုပ်ပြီးသွားပြီ။ composer ကို install လုပ်ထားရတယ်။ composer နဲ့ကျွန်တော်သုံးရတော့ရပြီ။ဒါပေမဲ့ကျွန်တော်မိတ်ဆွေကို git in နဲ့ကျွန်တော် git version control system နဲ့ပေါ့။ဒါတော့အဲ့ဒါနဲ့တွဲပြီးအလုပ်လုပ်ပြနေတာ။ဒီသုံးခုကိုကျွန်တော် install လုပ်ပြီးပြီဆိုရင်ကျွန်တော် app and running ဖြစ်သွားတယ်။အဲ့တော့ကျွန်တော်စပြီးပါလုပ်မလဲဆိုတော့git ကိုအသုံးပြုပြီးတော့ git ရဲ့ composer ကိုအသုံးပြုပြီးတော့ Laravel project တစ်ခုတည်ဆောက်မယ်။အဲ့တော့ Laravel project တည်ဆောက်ခြင်းရဲ့နေရာဘယ်နေရာမှာလဲ။ကျွန်တော်က Laravel က PHP page framework လေးနော်။ PHP framework ဖြစ်တဲ့အတွက်ကြောင့် server side မှာအလုပ်လုပ်မှာ။အဲ့တော့ကျွန်တော်ရဲ့ server ဖြစ်တဲ့ warm server တွေကို double click နေပြီးဝင်ပြီးမှ www လေးကိုဝင်။ပြီးတော့ shift ပြီး right click ထောက်ပြီးတော့ open command prompt ဟိရဲ့ဆိုပြီးဖွင့်လိုက်မယ်။အဲ့ဒါဆို sorry shift right click ပဲထောက်ပြီးတော့ git bash ဟိရဲ့ဆိုတာတစ်ချက်ဖွင့်ထားလိုက်မယ်။ကေဘရှီယာတစ်ချက်ပွင့်ချပြီးရင်ကျွန်တော်က Laravel ကို install လုပ်တော့မယ်ဒီနေရာမိတ်ဆွေတို့တည်ထားရမယ်အသုံးပြုလို့ရတဲ့ command တွေကလည်းအမျိုးမျိုးရှိတယ်ဥပမာကျွန်တော်အသုံးပြုလိုက်တဲ့ command တွေကတချို့ပြပေးဆိုရင်ကျွန်တော်ပြောပြပတ်ရမယ်ပဲပြပေးရမယ် C1 PUC ရ composer composer ကနေပြီးတော့ကျွန်တော်ပါလို့ရှင်အောင် create project Laravel project ဖန်တီးခြင်းလား create project ဆိုရင်ကျွန်တော် project name ကို alias v ရ Laravel မြင်းသော alias v ရ Laravel project name ကိုကျွန်တော်လာပြီးဥမာအခုကျွန်တော်က project name ကို laravel_cms content manager system လို့ပြီးမှာဒီတိုင်း command အသုံးဝင်ကြတာမိတ်ဆွေတို့ latex laravel version ကို install လုပ်ပေးလိမ့်မယ်နော် okay နောက်မှာမိတ်ဆွေက c1 pure c composer ciet create project project ဆိုပြီးတော့ laravel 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 ပြီးရင် laravel.cms ဆိုပြီးတော့နောက်မှာကျွန်တော်က version ပေါ့ဗျာ 5.3.10 ပေါ့အဲ့ version ကို install လုပ်မယ်ဆိုပြီးပြောရအောင်เนาะကျွန်တော် version ကို define လုပ်ထားတဲ့အတွက်ကြောင့်ဒီမှာ version က install လုပ်မယ် version က latest version မဟုတ်ဘဲနဲ့ stable version ဖြစ်တဲ့ 5.3.10 လာလိမ့်မယ်နောက်တစ်မျိုးကျွန်တော်လုပ်လို့ရတာကြောင့်ကျွန်တော်ဟိုဒီပေါ့ git bash မှာပဲကျွန်တော် cd နဲ့ live ဝင်ရအခုတော့ကျွန်တော် diet ဝင်ချလိုက်တာနေเนาะကျွန်တော်ပြောပါမလဲဟို detail ကိုတွားမယ်ဆို cd ဒီမှာကျွန်တော်တစ်ချက်ပြရမယ်နော်အော် detail ကိုတွားမယ်ဆိုကျွန်တော်မှာ git bash ကိုအစီအပြေနေရာမှာဖွင့်လိုက်တော့မယ်ဒီကောက်ကြတဲ့ desktop မှာဖွင့်ချလိုက်ဦးမှာပေါ့နော်ပြီးရင်ကျွန်တော် detail ကိုတွားမယ်ဆို cd detail ကိုတွားမှာပေါ့နော်detail ကိုတွားမယ်လို့ကျွန်တော်တစ်ချက်နေပြီးရင် detail ကမှာကျွန်တော် unless ဆို list command နဲ့ကြည့်လိုက်ရင်ကျွန်တော်ရဲ့ warp 64ကိုတွေ့နေမယ်မိတ်ဆွေကတော့ warp 64လို့ဖြစ်ချင်မှဖြစ်မှာ warp မယ်ဖြစ်ပါလေနော်အဲဒီမှာကျွန်တော် cd wemp164 ဆိုပြီးဝင်ချလိုက်မယ်ပြီးရင်ကျွန်တော်ကအဲဒီ warp 64ရဲ့မှာ list command နဲ့ခေါ်ရှာလိုက်ရင်ကျွန်တော်တို့ရဲ့www fora ပေါ်လာတယ်မြင်တော့မလားအဲ့ www fora လေးထဲမှာကျွန်တော် install လုပ်မှာဆိုတော့ cd www ဆိုပြီးဖွင့်ချလိုက်မယ်အဲ့ဆိုရင် www fora လေးကိုရောက်သွားပြီအဲ့ရောက်သွားတဲ့ fora မှာ install လုပ်ချင်တယ်ဆိုရင်ကျွန်တော်က compose composer create plg cd project ပြီးရင် dot dash ခံပြီးတော့ pifer prefer destination ဆိုပြီးတော့ကျွန်တော်လာရေးပြီးပြီးမှ laravel ဆိုပြီးတော့ကျွန်တော်တို့ရဲ့ laravel မြင်းဆောင်sorry laravel_cmx ဆိုပြီးမှကျွန်တော်လိုချင်တဲ့ version 5.3.10 ဆိုပြီးတော့ stable version ကိုကျွန်တော် install လုပ်လို့ရတယ်။အဲ့တော့ကျွန်တော်ဒီနောက်ဆုံးနည်းကိုသုံးသွားလိုက်မယ်။သုံးသွားဒီနေရာရောက်နေပြီပေါ့နော်။ရောက်နေပြီဆိုကျွန်တော် compose composer ပြီးတော့ create project project ပြီးမှကျွန်တော် pifer prefer dist text ဒီလိုမြင်ရလားလို့ကျွန်တော်နည်းနည်းချဲလိုက်မယ်။ prefer destination ပြီး alias v ရလာပဲမြင်းဆောင် alias v ရလာပဲဒီမှာကျွန်တော်ကနာမည်က project name က laravel_cms ဒါကျွန်တော်ရဲ့ project name เนาะနောက်ပိုင်းကျရင် project name ကိုကျွန်တော်ကအခု www fora ထဲကိုကျွန်တော်ဒီမှာပြင်ထားတဲ့အတွက်ကြောင့်လေနောက်ပိုင်းကျွန်တော်ဟဲ့ဒီ project ကိုဘယ်ထဲမှာလာတည်ဆောက်ပေးလိမ့်မယ်ဒီထဲက warm server တွေက www fora ထဲမှာအဲ့ fora အဲ့ project ကိုလာတည်ဆောက်ပေးလိမ့်မယ်ကျွန်တော်မှာတစ်ချက်ပြပေးမယ်เนาะ okay ရပြီ cms ပြီးတော့ကျွန်တော် version control ကကျတော့ 5.3.10 ပေါ့ပြီးရင်ကျွန်တော် enter ခေါက်လိုက်ဒါဆိုနည်းနည်းကြာကြာဆောင်းရတယ်သူ version ကိုစစ်ဆေးနေလိမ့်မယ်နည်းနည်းကြာကြာဆောင်းရဒီချိန်မှာမိတ်ဆွေကိုသိခံပေးပဲတခါလေးဒီချိန်9မိနစ်လောက်ကြာတတ်တယ်လေနော်အခါတလေပြောရပါ9မိနစ်လောက်ကြာတယ်ပြီးရင်ကျွန်တော်ကမိတ်ဆွေကိုမြင်တောင်းအောင်လို့ဆိုပြီးတော့ဘာလုပ်ပေးရမလဲဆိုတော့အပေါ်နည်းနည်းတင် okay အောက်ကိုနည်းနည်းဆွဲချမရသေးဘူးဒီရိုင်းပြရမှာနော်ဒူဒူကောင်နည်းနည်းကြာရတာမိတ်ဆွေတို့အချိန်က9 seconds 9 minutes လောက်ထိကြာတယ်ကျွန်တော်ဒီရိုင်းထထလိုက်မယ်မိတ်ဆွေတို့ဒီကြာတာကိုတဘောမပေါက်ပါဆိုလို့ကျွန်တော်ဒီရိုင်းထထနောက်မှဆိုကျွန်တော် video ခဏရပြီး install လုပ်တဲ့အောင်စောင့်မယ်ခုတော့ကျွန်တော်မစောင့်တော့ဘူး video မရက်တော့ဘူးကြာရင်ကြာပါသေးဒီထိုင်စောင့်တော့မယ်မိတ်ဆွေတို့လည်းတော့ကြာကြာရင်ဒီကာစာလေးက blinking ဖြစ်နေတော့မလားဒီကာစာလေးက blinking ဖြစ်နေပြီးချိန်ကြာကြီးစောင့်တော့မိတ်ဆွေတို့မအောင်မြင်တော့ဘူးထင်ပြီးတော့ဖြတ်လိုက်ပါဆိုလို့နော်အတူဆောင်းပါပေါ့
အတူဆောက်မဲ့သူကျွန်တော်မိတ်ဆွေတို့နည်းနည်းဗဟုထုတာတစ်ချက်ပြောပြရမယ်ကျွန်တော် PHP ကိုလေ့လာတယ်ပေါ့ဗျာเนาะကျွန်တော်ဆိုလဲတော်တော်လေ့လာခဲ့တယ် PHP ကိုတော်တော်လဲခီးရအောင်လေ့လာခင်နိုင်တယ်ပေါ့ဗျာเนาะအပြည့်နာပါရှိတယ်ဆိုတော့တကယ်လက်တွေ project ကိုတည်ဆောက်တဲ့ခါကျရင် project ကြီးလာပြီဆိုရင် code တွေအများကြီးရှုပ်လာတယ်လုပ်ငန်းတွေအများကြီးရောထွေးလာအစပြီ install လုပ်နေပါပြီလေခင်ဗျာ install လုပ်နေတော့မိတ်ဆွေတို့ဘက်မှာဘယ်ဘက်မှာကြီးလာ Laravel _ CMS ဆိုပြီးတွေ့ရတယ်ပြီတမလားဘယ်မှာလားLaravel _ CMS to install လုပ်နေ okay very nice create project in Laravel _ CMS တဲ့ဒါဆိုကျွန်တော်တို့အောင်မြင်သွားပြီအောင်မြင်သွားရင်လည်းစောင့်တော့စောင့်အောင်ပါမိတ်ဆွေတို့ပြီးပြီးတော့မဟုတ်ဘူးလေနော်အသေးတန်းအောင်မြင်သွားရင်ဒီလိုမျိုးစောင့်ရစောင့်ရတယ်ဆိုတော့မိတ်ဆွေတို့တည်အောင်ပြပေးတာအမှကျွန်တော် Symfony ဆိုပြီးတော့ dependency install လုပ်တော့မယ်လိုရတဲ့ dependency အောင်မှာဇက်တာအဲ့တော့ဒီ Laravel နဲ့ကျွန်တော်တို့ PHP code တွေအများကြီးလာတဲ့ခါမှာ code တွေရှုပ်လာတယ်ပြီးတော့ကျွန်တော်ဟိုစိုးရိမ်တရားဖြစ်လာအစိုးရိမ်တရားဆိုငါ code တွေရရေရှည်ရောအလုံးလုံးရလားအယောက်တရာလောက်ဝိုင်းတော့ရောအယောက်1000လောက်ဝိုင်းတော့ရောအဲ့လိုမျိုးကြီးစိုးရိမ်စရာတွေရှိလာတယ်ဒီပြင်ကျွန်တော်လုံခြုံရေးနဲ့ပတ်သက်တဲ့အဲဟိုဟာ SQL injection ပေါ့ဗျာနော် SQL injection တို့လို cross scripting attack တို့လို့အဲ့လိုပြဿနာတွေကိုကျွန်တော် Laravel နဲ့တုံးထားတဲ့ Laravel ကျွန်တော် PHP framework ကိုတုံးရင်အဲ့ပြဿနာလုံခြုံရေးပြဿနာအားလုံးရှင်းနိုင်တယ်လို့ project တစ်ခုတည်ဆောက်တော့ခဏပဲဗျာနော် database တွေဘာတွေဆိုလဲ migration တည်ဆောက်ပြီးတော့အလွယ်တကူတည်ဆောက်လို့ရတယ်ခက်ခက်ခဲခဲမဟုတ်တော့အရင်ကလုပ်ခဲ့တဲ့အသေးအံခက်ခဲခဲ့တာတွေအသေးအံစူးစမ်းခဲ့ရတယ်ဒီ Laravel 3လမ်းမိတ်ဆွေဟိုဘယ်လိုလဲ at ease ပေါ့ဗျာနော်တက်တော့တက်တာလေးနဲ့အလုပ်ဖြစ်သွားလိမ့်မယ်အဲ့တော့ကြတော့project ကြီးလာရင်တော့ဒီ customer productivity ဖြစ်ဖို့ကအရေးကြီးလာတယ်ဗျာเนาะကျွန်တော်လည်းပညာကိုဦးစားပေးတာဟာ framework တော့မတော့ငါ့ဘာငါပဲကိုယ်ရေးပဲပေါ့ဗျာဆရာကြီးပေါ့ဗျာအဲเนาะအဲ့လိုစိတ်ကူးနဲ့ကြိုးစားခဲ့ဒါပေမဲ့တကယ်လက်တွေ့လုပ်ငန်းကြောင့်ကျွန်တော် work complete ကိုထောင်တော့မယ်ဆိုကြတော့ပြန်နာပါတက်လဲဆို productivity ဖြစ်ဖို့လိုတယ် customer တိတ်20လောက်ပြီးတော့ကျွန်တော်က6လောက်ထိုင်ရေးလို့မရအောင်ကျွန်တော်ကအဖွဲကြီးတယ်အဲ့တော့ကျွန်တော်အမြန်အလုပ်လုပ်နိုင်အောင်ကြိုးစားရတယ်အဲ့အမြန်အလုပ်လုပ်ဖို့အတွက်ဆိုရင်ဒီလို PHP framework သုံးတာအရင်ကောင်းတယ်အရင်ကကျွန်တော် k.php လို့တော့code igniter လို့ framework တွေရှိတယ်ကျွန်တော်တော့မသုံးဘူးပေါ့အဲ့တော့နာမည်ကြီးပါတယ်ဒါပေမဲ့အခု Laravel ကတော့နာမည်အကြီးဆုံးဖြစ်နေအဟော်သုံးပဲလीเนาะအဲကြောင့်မလို့မိတ်ဆွေတို့ကျွန်တော် Laravel project တင်ပေးတာအဲ့တော့ PHP မိတ်ဆွေတို့ Laravel ကိုကောင်းကောင်းသုံးတတ်ခြင်း PHP basic ကိုလေ့လာထားရမယ် basic ဆိုတော့ကျွန်တော် procedure PHP ပေါ့ပြီးရင်ကျွန်တော် PHP OOP ကိုလေ့လာထားရမယ်အချိန်ကအဲ့လောက်ကိုတက်သွားတာနဲ့မိတ်ဆွေတို့ Laravel ကိုကောင်းကောင်းအသုံးပြုထွက်လာလိမ့်မယ်ပြီးတော့ဘလောက်ထိအစွမ်းထက်လဲဆိုတာလည်းမိတ်ဆွေတို့ကောင်းကောင်းတွေ့ရတယ်เนาะ okay ဆောင်းရမယ်နော်ကျွန်တော်မနေ့ကတစ်ခေါက်လို့တော့16မိနစ်လောက်ကြာတယ်အခုတော့သူစောင့်နေရတော့မယ်အဲ့ဒါကိုစိတ်နဲ့မကြလိုက်နဲ့ဟိုဘယ်လိုလဲဟိုတခါလေဘူးမတိဘာမတိနဲ့ရက်လိုက်တယ်သူဝင်းလို့ပိတ်လိုက်တာတော့ဘာလို့လောက်တယ်နော်မလုံနဲ့တိခံပြီးစောင့်မှာ okay အဲ့တော့ Laravel ကိုမစ်ဆူလေ့လာရမယ်လေ့မဖြစ်မနေကိုလေ့လာရမယ်ဘာကြောင့်ကျွန်တော်ကဒီ word နဲ့ရက်တီချင်တာနေတော့ရက်တီချင်တယ်ဆိုရင်ကျွန်တော်က Laravel ကိုတော့လေ့လာရမယ်အဆုံးအလုံးကကိုကကို Laravel ကကျတော့နောက်မှလုတ်သူ့လို့လုတ်လုတ်ထားတာအများကြီးဆိုတော့ကိုကကိုနားမလဲလို့တချို့ကပြောပါပဲဟုတ်ပါတယ်နားလဲခြင်းကျွန်တော်ကတက်တက်ပညာရေးမှာဦးစားပေးလို့ရပါတယ်အချိန်တိုင်းတာတခုအဲ့တော့ Laravel ကိုသုံးချက်အပြည့်လုပ်ငန်းစဉ်တွေအပြင်ပြီးသွားတော့ကျွန်တော်တို့ကိုယ်တိုင်အောင် Laravel ကိုကိုယ်ကရွေးချယ်ပြီးတော့လုတ်လုတ်နိုင်နော် okay ဒါ Laravel ပေါ့ပြီးရင် what design မှာကျွန်တော်ဒီ Laravel မှာကျွန်တော် bootstrap ကို support ပေးထားရအောင်ပြီးရင် last process ကိုနှစ်ခုလုံး support ပေးထားတာ last step compiler နှစ်ခုလုံးကိုဒီလေဘူးစွေလာရပရောဂျက်ထဲမှာကျွန်တော် dependency နဲ့ line ယူထားလို့ရတဲ့အတွက်ကြောင့် CI နဲ့ပတ်သက်တဲ့ကျွန်တော်ဟိုဘယ်လိုလဲ CI compiler ပါဗျာ processor ပါ sorry CI processor ကြီး serverless တို့တုံးပြီး project ကိုအမြန် deploy လုပ်လို့ရတယ်အဲ့တော့ဒီ deploy ဘိုင်းမှာဆို back end ဘိုင်းမှာဆိုရင် Laravel front end ဘိုင်းမှာဆိုရင် bootstrap နဲ့ဆိုရင်မိတ်ဆွေ website တခုရပ်ပိုင်းပေါ်300တော့မကြအောင်တကယ် project 320 တန်း project ကိုမှတစ်ပတ်လောက်နဲ့ကျွန်တော်စွဲတာတော့ပါလို့လုပ်လို့ရတယ်အိုးသားချင်းပြောတာပါဟိုရုံးမကောင်းကောင်းရှင်လေနော် taking so long သူကြားတယ်ခဏမှကျွန်တော်စိတ် short ပြီးဆောင်းပြီးရအဲ့ရတော့ကျွန်တော် warm server တော့ရင်ဟို32 bit operating system 32 bit warm server ပဲတုံးတာဟိုဥသာကြရင်ဗာလေဟိုကျွန်တော်ကွန်ပျူတာ64 bit ဆို4 bit လက်ခံနေလीเนาะအခုနောက်ပိုင်းတော့ကျွန်တော်ဒီတင်ကန်းစာဆာပြီးတော့64 bit စာတုံးကြည့်နေ64 bit တုံးတော့တချို့ပြဿနာတက်တယ် warm server install လုပ်တဲ့ခါကျရင် dev file ကြီးပျောက်အောင်လာအဲ့တော့ပျောက်နေလည်းပြက်လာမရှိပျောက်တဲ့ file ကိုကျွန်တော်ဟိုတွားပြီးတော့ Microsoft website မှာတွား download လုပ်လိုက်ရမယ်เนาะပျောက်တဲ့ file ကိုတခြားမှတ်ပြီးအဲ့ Microsoft website မှာတွား download လုပ်တချို့ကကြတော့အဲပြဏတခုတက်ပြီဆိုရင်မရှင်းတတ်ကြတော့ဘူးဟိုလူကူညီတောင်းဒီလူကူညီတောင်းပေါ့အကျုံးလည်းမသိဘူးလေဒါမဲ့
တက်တက်ပြဲ့လာတော့သူကဟိုဒါကျွန်တော် log file ဖြစ်အဖြေထုတ်ပြီးတာတော့ပြီးတော့ဟိုဟို prompt လေးတစ်ခုနဲ့ပေါ့ဗျာဟို window prompt လေးတစ်ခုနဲ့ပြပြီးတာတော့အဲ့ဒါမျိုးလုပ်တာအဲ့တော့သူပြတာကိုတခြားဖတ်ဖတ်ပြီးမှားတဲ့အချက်ကိုဟိုတခြားနားလည်အောင်လုပ်ပြီးဝင်ကျွန်တော် online မှာတွတ်တောင်းအောင်ပေါ့မရှိတဲ့ file dev file ပျောက်နေတဲ့ file တွေပါပြန်ထည့်လို့ရတယ်File exit or copy env. env.example ဆိုတော့အဲ့ဒီ env file ကြီးကကျွန်တော် environment setup file တွေနော်နောက်ပိုင်းလာတော့ပဲမှာမိတ်ဆွေကိုတွေ့လိမ့်မယ်။ဒါပေမဲ့ env လို့ပြတာတမလား။ Okay. နောက်ပိုင်းမိတ်ဆွေလာတော့မှာအဲ့ file တွေအများဆုံးတွေ့ရလိမ့်မယ်။database နဲ့ပတ်သက်တဲ့လုပ်ငန်းတွေဘာတွေလောက်တာ။ environment file ကြီးကတော့တကယ်တော့ GitHub ကိုတင်တဲ့ခါကျရင်ပါမသွားဘူးဗျ။အဲ့ကြောင့်လေဆို environment file ဒီမှာကျွန်တော် database နဲ့ပတ်သက်တဲ့ password တွေ user name တွေအဲ့လိုထည့်ထားတဲ့အတွက်ကြောင့်ဟို GitHub ကိုပါဝိုင်း community ကိုရောက်ဝိုင်း community ကသူများတွေကကျွန်တော်တို့ရဲ့ password ကိုတည်သွားမှာဆိုလို့ဒီနော်အဲ့ကြောင့်ဒီလာမှာ file setting ချတာဒါအမှိုင်းတယ်အရင်ကတော့ကျွန်တော်တို့ကဟိုက2.2 ကျွန်တော်နောက်ဆုံးလုပ်ခဲ့တဲ့ version ကလာပဲနဲ့ပတ်သက်ပြီးကျွန်တော်နောက်ဆုံးလုပ်ခဲ့တဲ့ version နဲ့တော့5.2.29 เนาะตัวเราจะเอา 5.3 เลยเนาะ 5.3.10 ဆိုတော့ဒီ 5.3.10 တော့လောလောဆယ်မှာကျွန်တော် stable version ဖြစ်နေကြည့်အောင်ကြာနားလိုက်တယ်များငိုတော့ငိုချင်လဲစခွင့်ကြည့်လိုက်အောင်ထူးခြားလာမလားလို့ဒီပြဿနာကတော့ကျွန်တော်ရင်ဆိုင်ရတာပဲเนาะကျွန်တော် Laravel underscore CMS ဆိုပြီးကျွန်တော် project တိဆောင်တာတော့ Laravel underscore CMS တဲ့ file တွေတော့ရတယ်ပြီသူလို့လုပ်နေလို့ခဏဆောင်ပေးနေတယ်Why are you taking so long? Say the cuckoo loading up with him. No long. Can say. Say the cuckoo so precise to me. Okay. In an hour, but download loading with a line of one dollar. I don't need it. Okay, installation VLOOKUX, blah blah blah, be a symphony, prime fee.MB string စားဖြစ် download လုပ်လိုက်မယ်။ဒါလေးဆိုနည်းနည်းတက်တာတာရှိရဲ့เนาะကြာပါစီ။ဒီလိုလေးအတိတ်ပဲရှိရှိလေးဆောင်ရတယ်ဆိုတော့ဆောင်ရကြည့်အောင်ဘာသာလေး blend လုပ်တာကိုကျွန်တော်ထိုင်ဆောင်ရတာ။ဒီလိုပါပဲမိတ်ဆွေတို့တကယ်ပဲထိုင်ဆောင်ရပါတယ်။အဲ့တော့စီးတယ်မကြတဲ့ထိုင်ဆောင်ပါပုံမှန်ပဲ။ဘာကပုံမှန်ပဲ။ Just know me. ကျွန်တော်အခုမရက်ဘူးเนาะကျွန်တော်အခုခဏရက်ထားလဲရတယ်ဒီ down နေပြီဆိုဒါပေမဲ့မရက်ဘူး။ပြီးဆိုနောက်ဆုံး download လုပ်လို့အောင်မြင် application key ရလာတာတို့ set successfully ဆို sub successfully တွေပါတယ်ပြလာတော့အဲ့စာသားလေးကိုမြင်စေချင်လို့နောက်မှဆိုဘယ်အချိန်မှအောင်မြင်တာလဲဘာလဲမိတ်ဆွေတို့မသိဘူးလေနော်အခုကျွန်တော်လုံးဝဟို live recording လုပ်နေ live recording တော့မဟုတ်ပါဘူးဗျာဟိုမရက်လိုက်ဘူးပေါ့ကြာမရက်ဘဲနဲ့ကျွန်တော် satellite record လုပ်သွားတာဗျာ nest recording ပေါ့အဲ့လိုဆိုကျွန်တော်စောင့်နေရတာဘလောက်ထိကြာလဲဆိုတော့မိတ်ဆွေကိုတည်သိချင်းလို့တခါလေကြာရင်ဟိုတအားကြီးကြာစောင့်ရတာမဟုတ်တော့တော့ဒီမိတ်ဆွေကို window ပိတ်လိုက်ပါဆိုလို့เนาะစောင့်နေဆိုတော့ဗါလဲဆိုတော့ပြတာစတိုင်းကြာSymphony Console Symphony Finder HTTP Hyperthread Transfer Kernel file တွေကကျွန်တော် AVX file တွေ Dispatcher Foundation blah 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 Swift Miller ဆိုတော့ PHP unit ပြီးသွားရင်တိတ်မကြတော့ခဏကြာရင်ကျွန်တော် PHP unit တောင်းလိုက်မယ် PHP unit ကတော့ကျွန်တော်ဟိုဘယ်လိုလဲ Android ပါလေကျွန်တော် JUnit နဲ့နည်းစင်နဲ့ test လုပ်ဖို့အတွက်သုံးတာ PHP unit ကို JUnit လို့ပါပဲ test လုပ်ဖို့တုံးတုံးမှာ jacup on the car ဘယ်ဟိုရည်ရလဲမသိဘူnicket php parser php parser ဒီ API ကတကူအဟောကောင် class တွေပါတွေကိုရှိလားမရှိလားတော့ function method ရှိလားမရှိလားတော့လွယ်ကူစစ်ဆေးလို့ရတယ် class တွေကို double code ထဲမှာထည့်ရေးပြီးတော့ lambda transfer လုပ်လို့ရတယ်နောက်ပိုင်းမျိုးဆိုလို့ဒီ php 5.5 အကျော်မှာပေါ်လာတဲ့ closure function တွေပါအများကြီးသုံးတော့တွေ့ရမှာခဏကြာ share ရတာရှိရယ်
ဒီ page framework တွေကလည်းတားမိုက်တယ်ဗျဒီ framework တွေမိုက်တယ်ဆိုတော့ကျွန်တော်ပညာတိုးတက်ဖို့အတွက်ကျွန်တော် framework မှာဆရာကြီးကြီးပေါ့ဘယ်လိုရေးထားလဲဆိုတော့ဒီဟိုသားဒီကဘာလဲ Taylor Otwell လားသူရေးထားလဲเนาะသူဆရာကြီးကြီးဘယ်လိုရေးလဲဆိုတော့ကျွန်တော်ကြည့်လို့ရတယ်เนาะပြီးကျွန်တော် code တွေကိုလည်းကြီးတဲ့ခါတိုင်းပို့ပြီးတက်ရလာမယ် style ပို့မိလာအောင်ရေးလို့ရတယ် Symphony Plyfe Unit Symphony PHP Unit ရအောင်ဆောင်Kiwi Mia Mia Doctrine Inflator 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 ကြောင့် Android မှာတုံးနိုင်နော် Inflator.inflate Laravel framework incredible ခုမှစတဲ့ version 5.3.24 တဲ့ခဏတက်နေတယ်ຢາໄວ້ລາວເຟຣມເປັນຟັກຊັນຟັກຊັນນິໂນໂຕຟິກາເຄມໍຮາຣີອັບອາຍຫາວນ ગો ອະຮູໄນທ໌ອິນຄຣີດິບເບິລດິສຄາຍນິສທິກິງໂຊລອງຟັນນິໂນໂອຮຳຄຣັກສ ດາຊພີເອຊພີand mockery and symphonium Sebastian version 2.0.1 Sebastian resource operation 1.0.1 recursion context recursion recursive ကျွန်တော် OOP ကြတော့ဟိုသားမှာ Java မှာကောင်းကောင်းရခဲ့ရနော်တဘောပေါက်ခဲ့ရနည်းနည်းတီချာလေးနည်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 းလေးနားလည်ခဲ့ရ PHP OOP လို့ပါတော့ OOP ကကြောင့်ကျွန်တော် design pattern တစ်ခုလို့ဖြစ်နေတာအခု MVC လို့ပဲ model view controller architecture လို့ပဲ design pattern တစ်ခုလို့ဖြစ်နေတာတစ်ခုကိုကောင်းကောင်းတဘောပေါက်ရင် channel midi OOP design pattern ကိုဖြစ်ဖြစ် architecture ကိုဖြစ်ဖြစ်နားလည်သွားတယ်နော်အဲ့မျိုးဆို PHP မှာဖြစ်ဖြစ် Java မှာဖြစ်ဖြစ် C++ မှာဖြစ်ဖြစ် OOP concept ကိုတီချာတဘောပေါက်အောင်တနည်းအားဖြင့်အပြည့်ပြင်ရယူထားလိုက်အဲ့ဒါဆို channel နေရာကျရင် Arix တရောင်းတာနေမျိုးဆိုနားလေပါလိမ့်မယ် dot train php unit လာပြီ we are almost there ရောက်လို့နည်းနည်းရောက်ပါပြီ mock object php timer php file iterator သာ looping pattern လို့ပါပဲကျွန်တော်เนาะဒါပေမဲ့ iteration object ဒီအားလုံးက collection framework java မှာဆိုတော့ code unit revox lookup php unit php token string token security token ဒီပါတယ်နောက်ပါကျရင်ကျွန်တော်လာလိမ့်မယ်ကျွန်တော် php basic တင်ခိုင်းလိုက်မယ် basic ကိုကြည့်လို့ရတယ်မှာခဏစောင်းပါမယ် php unit what moves up php document reflection comma of comma video ရောdocument reflection doc block line 1 php spec specification of proxy to hooking to mine club deep copy php unit stop it hello cs လက်တာလဲကျွန်တော်ဆောင်းဘယ်စီယာ processor နဲ့ပတ်သက်တဲ့ကောင်းနေလာအောင် doom clover java script နဲ့ပတ်သက်တဲ့ကောင်းပါ doom object document object model there we go incredible we did it man bb composer update လုပ်တယ် blah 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 ရပြီကျွန်တော်ဒီစာသားလေးကိုစောင့်တာကျွန်တော် application key ဆိုပြီးတော့မှာ blah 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 ပြီး successfully incredible we did it manWe did it. အဲ့တော့ကျွန်တော်ဒီမှာတစ်ချက်ရချလိုက်မယ်။ရချပြီးတော့ကျွန်တော် block အထိအောင်မြင်ခဲ့လဲဆိုတော့တစ်ချက်သွားကြည့်ကြမယ်။အဲ့မှာတော့ကျွန်တော်ဘာစာလားလေးကိုတွေ့လို့လဲ။ successfully တဲ့အောင်မတွေ့မလား။ successfully တခုပြီး application key လေးရတယ်။ဒါဆိုရင်ကျွန်တော် app running ဖြစ်သွားပြီ။ဖြစ်ပြီဆိုကျွန်တော် browser ကိုတစ်ချက်ဖွင့်မယ်။ကျွန်တော်တို့ရဲ့ project ဖြစ်တဲ့ locahsc local host ကိုသွားမယ်။ local host မှာဘယ်တွေကိုသွားအောင်ကျွန်တော်မိတ်ဆွေတို့ပြပြီ local host ဆိုဖဲကိုလည်း warm ရဲ့ www ကိုရောက်တာအဲဒီမှာကျွန်တော် laravel_cms ကိုခွင့်ရမယ်ကျွန်တော်ရဲ့ project name က laravel_cms
ပြီးရင်ကျွန်တော်အဲ့လက်ခေါက်လိုက်ဒါဆိုရင်လာမယ် file တွေ့ရနိုင်မယ်အဲ့မှာမှကျွန်တော်က public ဆိုပြီးသွားလိုက်မယ် public ကိုတစ်ချက်နေလိုက်ရင် Laravel Laravel ဆိုပြီးပြလိုက်မယ် Laravel file တော့မဟုတ်တော့เนาะ documentation Laravel text new fork github အဲ့တော့အားလုံး okay ပါပြီဒီချိန်လေးရှိရောက်ပြီဆိုရင်မိတ်ဆွေတို့ကျွန်တော် website ကအပန်ရန်လေးဖြစ်နေပြီလားပဲ home page လည်းရောက်နေပြီเนาะအဲ့တော့တင်ကန်တာစာပြီးကျွန်တော်ကအာဒီကောင်ကျွန်တော်တူအောင် short term short term နဲ့တွားလောက်မယ်ဒီလိုအရှိမရေးချင်နောက်ပိုင်းကြရအောင်เนาะကိုယ်ပိုင် custom domain တွားလောက်မယ် custom domain တော့ဥပမာဆိုကြတော့ .bn ပေါ့အဲ bn bn brighter ပြန်မှာအကူဆိုလဲပေါ့အဲ့တော့ enter call လိုက်တော့ဒါဘာမှမလာဘူးလीเนาะနောက်ပိုင်းပါလာမလဲအမျိုးလေးလားဒီ website ကိုကျွန်တော်ဖွင့်ခြင်းဟဲ့လို့အရှိမရေးပဲနဲ့dv.bm ဆိုပြီးကျွန်တော်ရေးရတယ်အလုပ်ဖြစ်အောင်သွားလုပ်ကြတယ်နောက်တင်ကန်တာမှာကျေးဇူးများရတယ်ပါတယ် wine for color sanctuary.org ပါ